မြန်မာနိုင်ငံခင်ပါရှင်မစ္စမာတက် view season စတင်ပါပြီ2020ခုနှစ် January 10ရက်တောက်ကြနေ view season တွေကို Washington မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်အမေရိကန်တပ်ဖွဲ့တွေခြေစိုက်ထားတဲ့ Iran နိုင်ငံကစစ်စခန်းနှစ်ခုကို Iran နိုင်ငံကပယ်ထိန်တဲ့ missile ဒုံးတရာစင်ကြောနဲ့ပြစ်ခတ်ခဲ့ရတဲ့ပတ်သက်ပြီးတော့အမေရိကန်သမ္မတ Trump ကနိုင်ငံကိုမေးခွန်းပြောရမှာတော့အီရန်ဘက်ကအလျှော့ပေးသွားပုံရတယ်လို့ပြောခဲ့တာပါ ကြိုတင်ပစ်စင်မှုတွေသတိပေးစနစ်တွေကြောင့်အမေရိကန်နဲ့အီရတ်တပ်ဖွဲ့တွေအသေးပြောက်မရှိခဲ့တဲ့အကြောင်းနဲ့ထိခိုက်ပျက်စီးမှုအနည်းပါတယ်လို့ပြောခဲ့တာပါ အများအာယုံစိုက်ခံရတဲ့သမ္မတရဲ့မိန့်ခွန်းမှာတော့အီရန်ရဲ့တိုက်ခိုက်မှုကိုစစ်ရေးအရာတုံ့ပြန်ဖို့မပြောခဲ့ပေမဲ့လည်းအီရန်နိုင်ငံရဲ့စီးပွားရေးအထိနာနေတဲ့ဒီပိတ်ဆို့တန်ခတ်ရည်ရွယ်မှုတွေကိုနောက်ထပ်တိုးမြှင့်ချမှတ်မှာဖြစ်တယ်လို့ကြေညာခဲ့ပါတယ်အီရန်နိုင်ငံကကတ်အထူးတပ်ဖွဲ့တပ်မှုကတ်ဆမ်ဆူလိုင်မနီကိုအမေရိကန်ကတုတ်တင်ခဲ့တဲ့အပေါ်မှာလက်တုပ်ပြမဲ့အကြောင်းအီရန်ခေါင်းဆောင်တွေကတိပြုခဲ့ပြီးတဲ့နောက်အီရန်နိုင်ငံတွေကအစစ်စခန်းတွေကိုအီရန်ကမစ်ဆိုင်းတုံးတွေနဲ့ပစ်ခတ်ခဲ့တာပါအီရန်နိုင်ငံတဟီရန်မြို့တော်လေယာဉ်ကွင်းကနေပြီးတော့ပြန်တက်ပြီးတော့တိတ်မကြခင်မှာပဲပြတ်ကျသွားခဲ့တဲ့ယူကရိန်းခီးသည်တင်လေယာဉ်ကိုအီရန်လေယာဉ်ပစ်ထုံးချီနဲ့အပြစ်ခံရပုံရတယ်လို့အမေရိကန်ထောက်လိုက်ရရှိတွေကယုံကြည်တဲ့အကြောင်းအမေရိကန်သတင်းမီဒီယာတွေမှာကြေညာပြီးနေကဖော်ပြနေကြပါတယ်။ဒီလေယာဉ်ဟာနောက်ပြန်လဲဖို့ကြိုးစားခဲ့ပေမဲ့လည်းပြဿနာတစ်စုံတစ်ရာနဲ့ကြုံနေရတယ်ဆိုပြီးတော့လေယာဉ်မှူးကဆက်သွယ်အကြောင်းကြားတာမရှိခဲ့တာကိုကနအူးစစ်ဆေးချက်တွေမှာတွေ့ရှိခဲ့တယ်လို့အီရန်စုံစမ်းစစ်ဆေးသူတွေကပြောပါတယ်။အီရန်အရက်ဖက်လေးချောင်းအဖွဲ့ရဲ့ကနအူးစစ်ဆေးချက်အစီရင်ခံစာမှာတော့ယူကရိန်းနိုင်ငံကလေးချောင်းပိုင်လေယာဉ်ဟာပြက်မကျခင်မှာမီးလောင်နေတာကိုမြေပြင်ပေါ်ကလူတချို့နဲ့အနီးအနားကလေယာဉ်တွေကတွေ့ခဲ့ရတယ်လို့ဖော်ပြထားပါတယ်။ယူကရိန်းနိုင်ငံ KF မြို့ကိုပြန်တမ်းမဲ့လေယာဉ်ပြက်ကျရာမှာတော့ခီးသည်168ယောက်နဲ့လေယာဉ်ဝန်ထမ်း9ယောက်စလုံးသေဆုံးသွားတဲ့ပုံမှာဝန်ထမ်းချင်းအထိတ်မှန်နေဖြစ်သတ်မှတ်ဖို့ကိုလည်းယူကရိန်းသမ္မတဗလာဒီမီယာဇယ်လင်စကီကကြေညာခဲ့ပါတယ်ရှင်။မေကင်တရုတ်နိုင်ငံကြားပထမအဆင့်ကုန်သွယ်ရေးသဘောတူညီချက်လက်မှတ်ရေးထိုးဖို့အတွက်တရုတ်နိုင်ငံရဲ့စီးပွားရေးဆိုင်ရာအကြီးအကဲလီဟွေးရှေ့သတင်းပတ်ထဲမှာမေကင်ပြည်အစုကိုသွားရောက်မယ်ကြောင်းတရုတ်ဆူရကကြားသာပေးနေမှာပြောဆိုလိုက်ပါတယ်။ဒုဝန်ကြီးချုပ်လည်းဖြစ်တဲ့လီဟွေးအနေနဲ့တရုတ်နိုင်ငံကြားကကုန်သွယ်ရေးပြဿနာတွေကိုဆွေးနွေးမှာဖြစ်ပြီးတော့သဘောတူညီချက်လက်မှတ်ရေးထိုးမယ်ခန္ဓာကိုယ်လည်းတက်ရောက်နိုင်ပွဲရှိတယ်လို့တရုတ်ကုသရေးဝန်ကြီးဝန်ကြီးဌာနကပထမဆုံးအကြိမ်တရုတ်ဝန်ကြီးကြားချက်ထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလတုန်းကပထမအဆင့်သဘောတူညီချက်ရရှိရအကြောင်းကြေညာခဲ့ပြီးတဲ့နောက်မှာမေကန်ဘက်ကတရုတ်သွင်းကုန်တွေပေါ်မှာအခွင့်တိုးကောက်မဲ့အစီအစဉ်ကိုရွှေ့ဆိုင်းခဲ့ပါတယ်။ဒါမှမဟုတ်အစောပိုင်းဒေါ်လာဘီလီယံနဲ့ချီပြီးတော့နှစ်ဖက်သွင်းကုန်ခွန်အပြန်အလှန်ရှိချက်နေမှုတွေကတော့ဆက်ရှိနေဆဲဖြစ်ပြီးတော့ဒီချီတွေကကမ္ဘာကုန်သွယ်ရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေပေါ်မှာလည်းတက်ရောက်မှုရှိနေတာဖြစ်ပါလိမ့်ရှင်။ဩစတြေးလျနိုင်ငံမှာတော်မီလောင်ကျွမ်းနေတဲ့အရှိတောင်ပိုင်းဒေသတွေမှာဒီသတင်းပတ်တောင်ပိုင်းကြရင်ပြင်းထန်တဲ့အပူချိန်နဲ့လေပြင်းတွေတိုက်မှာကြောင့်မီးပေးမကင်းတဲ့နေရာတွေကဒေသခံတွေကိုဘေးလွတ်ရာကိုတိမ်းရှောင်နေကြဖို့အာဏာပိုင်တွေကတိုက်တွန်းနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကအမိုးတဖွဲဖွဲရွာပြီးတော့အပူချိန်ရော့ကျသွားလို့တက်တာရရခဲ့ပေမဲ့လည်းတောက်ကြနေလောက်ရောက်ရင်အပူချိန်က30ဒီဂရီစင်တီဂရိတ်အထက်ကိုပြန်ရောက်မယ်လို့ခန့်မှန်းထားကြတာပါ။နိုင်ငံမှာဘယ်တော့မှမကြုံဘူးတဲ့အတိုင်းတာနဲ့တော်မီတွေလောင်ကျွမ်းနေပြီးတော့မီးကြောက်သေးဆုံးသူအခုချိန်ထိဆိုရင်28ရာလောက်ရှိသွားပြီဖြစ်ပြီးတော့အင်ဂျင်2000ထက်မနည်းလေတည်ဆုံးရှုံးခဲ့ရတယ်ဆိုပြီးတော့ဝင်းကြီးချုပ်စကော့မော်ရီဆန်ကပြောပါတယ်လာမယ့်နှစ်အတွက်မှာအပူချိန်နဲ့လေတိုက်နှုံခံမှန်းချက်တွေကြောင့်မီးပေးအနေနဲ့ထက်ဆူလာနိုင်တယ်လို့လည်းသူကသတိပေးထားတာပါ South Australia New South Wales နဲ့ Victoria ပြည်နယ်တွေမှာတော်မီတွေစက်တိုက်လောင်ကျွမ်းနေတာဖြစ်ပါလိမ့်ရှင်ပြီးခဲ့တဲ့စက်တင်ဘာလကစပြီးတော့ဩစတြေးလျနိုင်ငံအနှံ့အပြားမှာတော်မီလောင်ကျွမ်းခဲ့တာကြောင့်လူတွေသေဆုံးမှုရှိခဲ့တယ်လို့တော်အင်ဒရိတ်ဆန်သန်းနဲ့ချီလေမိဘေးတင့်ပြီးတော့အသက်ဆုံးရှုံးခဲ့ရပါတယ်။ဩစတြေးလျနိုင်ငံမှာမိုးခေါင်ရေရှားပြီးတော့သမိုင်းတစ်လျှောက်စံချိန်တင်လောက်အောင်အပူချိန်မြင့်တက်ခဲ့တယ်လို့ပူပြင်း၆တွဲရဲ့ကာလမှာအခုလိုတော်မီတွေကြီးကျယ်လောင်ကျွမ်းခဲ့ရလဲဖြစ်ပါတယ်။မီးပေးတန်ကြအပြင်းထန်တန်ရာရထားတဲ့တိတ်ဆန်လေးတွေကိုကုသပေးနေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ AP သတင်းဆောင်မကိုအခြေခံပြီးတော့နန်းလောင်ကပြပြပါလိမ့်မယ်ရှင်။ဩစတြေးလျနိုင်ငံအနှံ့ပြားမှာအကြီးအကျယ်တော်မီလောင်ကျွမ်းတဲ့နေရာပေါင်းရာနဲ့ချီရှိခဲ့တာမှာမွေးမြူရေးတရိတ်ဆန်ထောင်နဲ့ချီတည်ဆုံခဲ့ရတယ်လို့တော်ရိုင်းတရိတ်ဆန်တည်ဆုံမှုကတော့တန်းနဲ့ချီထိရှိနေတယ်ဆိုပြီးတော့ခံမှန်းနေကြပါတယ်။မိဘေးတန်တင်ခဲ့တဲ့တော်ရိုင်းတရိတ်ဆန်လေးတွေကို Kangaroo Island Wildlife Park ကျိုးမဲ့တစ်တော်ကျိုးဝိုင်းထဲမှာကုသပေးနေတဲ့ဩစတြေးလျစစ်တပ်ဗိုလ်မှူးကြီး Garrett Hall ကအခုလိုပြောပါတယ်။
I am at the Kangaroo Island Wildlife Park where they're rescuing အတော်ကိုစိတ်မကောင်းစရာမြင်တွေ့ပါတော်မီလောင်သွားတဲ့နေရာတွေကလည်းအတော်များပါတယ်ဒီတော်မီတွေကြောင့်တော်ရိုင်းတိရစ္ဆာန်တော်များများလည်းဒုက္ခရောက်ကြပါတယ်စက်တင်ဘာလကစပြီးတော့အကြီးကျယ်လောင်ကျွမ်းလာတဲ့တော်မီတန်ကိုဩစတြေးလျတိုက်တစ်ခုလုံးရဲ့၃ပုံ၃ပုံလောက်ခန်းစားခဲ့ရတာပါလူဦးရေ4500ရှိတဲ့ South Australia ပြည်နယ်ကန်ယိုရနာက Kangaroo Island ဟာတော်ရိုင်းတိရစ္ဆာန်နဲ့တဘာဝပတ်ဝန်းကျင်အခြေခံနဲ့ကမ္ဘာလှည့်ခီးသွွားလုပ်ငန်းတွေနဲ့ထင်ရှားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒီနေရာမှာစောင့်ရှောက်ထားတဲ့မိဘတဲ့တရိတ်ဆန်လေးတို့ရဲ့အခြေအနေတွေကိုဘိုမူဂျီကရက်ဟောလ်ကအခုလိုဆက်ပြီးတော့ရှင်းပြပါတယ် It's a pretty grim picture unfortunately there's a lot of wildlife a lot of livestock ဒီနေရာမှာမိဘကြောင့်ဒဏ်ရာရတာတဲ့ဒေါ်ရိုင်းတိရစ္ဆာန်တွေကိုကယ်တင်ပြီးတော့ကုသပေးနေပါတယ်ဒီတိရစ္ဆာန်လေးတွေမီးလောင်ဒဏ်ပြင်းထန်ခံထားရပါတယ်သူတို့ရဲ့ခြေပေါ်ကလက်ပွားတွေလည်းမီးလောင်ထားပါတယ်တချို့ဆိုရင်မျက်နှာတွေနှာခေါင်းတွေပါမီးလောင်ခံထားရတာပါတချို့တိရစ္ဆာန်လေးတွေကတော့ခန္ဓာကိုယ်အမွေးတွေအကွက်လိုက်မီးလောင်ထားပါတယ်တချို့ဆိုရင်လေတော်မီရလာတဲ့မိကိုတွေကိုရှူထားလို့အဆုပ်တွေမှာပါယောဂရထားကြတာပါတော်မီကြောင့်ကိုလာဝဲဝံလေးတွေနဲ့ကင်ဂရူသားပိုက်ကောင်ထောင်ထဲချီတည်ဆုံခဲ့ရတယ်လို့ကျွမ်းကျင်ပညာရှင်တွေကခန့်မှန်းထားပါတယ်တော်မီတွေကြောင့်ကြွက်ကလေးတွေနဲ့ပုံစံတူပြီးတော့သားပိုက်ကောင်လိုသူတို့ကလေးတွေကိုဝမ်ပိုက်အိတ်ငယ်လေးတွေနဲ့ထဲ့တဲ့တက်တဲ့မဆူပီယယ်မျိုးစိတ်လေးတွေအသက်ရှင်ကျန်ရပါမလားဆိုတာကတော့မသိရသေးပါဘူးတရိတ်ဆန်တွေပြန်ပြီးတော့နလန်ထူလာဖို့လောက်ကင်နေကြတဲ့ဒီကလူမှုအသေးဝိုင်းနဲ့တရိတ်ဆန်စီကူဆရာဝန်တွေကိုဩစတြေးလျစစ်တပ်အရန်တရင်ကတပ်သား130ကျော်တို့ကလိုက်ပြီးတော့ကူညီပေးနေတာပါဒီမှာလိုအပ်နေတဲ့တောက်သုံးရေတွေကိုလည်းအရန်တပ်ဖွဲ့ကဖြည့်တင်ပေးပါတယ် So it's been really enjoyable to have ကျွန်တော်တို့လူတရိတ်ဆန်စီကူဆရာဝန်ဖွဲ့သွားလာရေးအတွက်ကားမောင်းပေးဖို့တွဲပေးလိုက်တဲ့တပ်သားတွေရှိတာသိအဆင်ပြေပါတယ်ဒီတပ်သားတွေကကုသရေးဘိုင်းမှာလည်းဝိုင်းပြီးကူညီပေးကြတဲ့အတွက်တိတ်ကိုထောက်ကူဖြစ်ပါတယ်။ဒိဆန်လေးတွေရဲ့ဒံယာရီကုသပေးတဲ့အခါသူတို့လေးတွေကိုဝိုင်းပြီးတော့ချုပ်ပေးတာမျိုး၊ပွေထားပေးတာမျိုး၊ဆေးတွေယူလာပေးတာမျိုးတွေလည်းကူညီလုပ်ကင်ပေးကြပါတယ်။မနစ်ကမိုးခေါင်ရေရှားပြီးတော့ပူပြင်းခြောက်သွေ့တဲ့အခြေအနေတွေနဲ့စံချိန်တဲ့အပူချိန်မြင့်တက်ခဲ့တဲ့အတွက်ဩစတြေးလျမှာတုံးမီတွေစပြီးတော့လောင်ကျွမ်းလေးရှိတဲ့ပုံမှန်အချိန်တည်းစောပြီးပြီးခဲ့တဲ့စက်တင်ဘာလမှာမီစတင်လောင်ခဲ့တာပါ။ဩစတြေးလျနိုင်ငံသမိုင်းတစ်လျှောက်အကြီးမားဆုံးဖြစ်တဲ့ဒီတော်မီကြောင့်ပဲသေဆုံးသူ26ဦးထက်မနည်းရှိခဲ့သလိုအိမ်ခြေ2000ကျော်နဲ့မြေအိတ်ကတန်းနဲ့ချီလဲမီးလောင်သွားခဲ့တာပါဒီမီးကြောင့်ဩစတြေးလျနိုင်ငံသဝန်းအပူချိန်ဟာစံချိန်တင်လောက်အောင်မြင့်တက်ခဲ့ပြီးတော့ဇန်နဝါရီလပထမပတ်အတွင်းမြို့တော်ကင်မရာမှာအပူချိန်109ဒီဂရီဖာရင်ဟိုက်ထိရောက်ခဲ့ပါတယ်ဒီတော်မီကြီးတွေကိုလာရီနဲ့ချီမရက်မနာငိမ့်တက်နေရတဲ့မိသားသမားတွေကိုအကူအညီပေးဖို့အတွက်လဲထင်ရှားတဲ့အမှုပညာရှင်တွေအပါအဝင်ကမ္ဘာတဝန်းကအလူငွေတွေဆက်တိုက်ဆိုသလိုထည့်ဝင်နေကြတာလည်းဖြစ်ပါတယ်ရှင်အခုဆက်ပြီးတော့ကမ္ဘာပေါ်မှာခေတ်စားနေရတဲ့ထင်ပေါ်ကြကြသူတွေနဲ့အမှုပညာရှင်တွေသတင်းတွေကိုတင်ဆက်ပေးချင်ပါတယ်BAFTA ပြည်တင်ရုပ်ရှင်နဲ့ရုပ်မြင်သံကြားအမှုပညာစုပေးပွဲမှာဖေးစကားတွေကတက်ကြွပြီးတော့ရွေးချယ်ခံနေရပါလေ။ Pop Culture ဆီမှာမင်းတနာကျော်ကပြပြပါလိမ့်မယ်ရှင်။ Thank you for being here. It is an absolute honor to be able to present the nominations with Ella. And without further ado, the nominations for adapted screenplay. Stephen Zalian for The Irishman. Taika Waititi for Jojo Rabbit. Todd Phillips and Scott Silver for Joker.ဖီလိန်လူဇိုဇက်ကမူရင်းရုပ်ပြဇလံကိုပြန်ပြီးရိုက်ထားတဲ့ဂျိုကာရုပ်ရှင်ကတော့ဗြိတိသျှရုပ်ရှင်ရဲ့ရုပ်မြင်သံကြားအမှုပညာစုဘတ်တာအတွက်စကားတင်ဆင်းမှာထိတ်ဆုံးတာရှိနေတာပါ။ဒါမဲ့လည်းအဲ့ဒီဇက်ကမှာတရုတ်ဆောင်တွေအားလုံးကလူဗျူတွေကြီးပဲဖြစ်တာမလို့တရုတ်ဆောင်ရွေးချယ်မှုနေရာမှာလူမျိုးစုံမပါဝင်တဲ့ပုံမှာဝေဖန်မှုတွေလည်းရှိနေပါတယ်။ဒါရိုက်တာမာတင်စကော့ဆဲစီကဒါရိုက်တာဖြစ်နေရိုက်ကူးပြီးတော့နာမည်ကြီးတရုတ်ဆောင်တွေတော်တော်များများလူမိုက်ဂိုင်းကောင်းဆောင်တွေဖြစ်နေပါဝင်ထားတဲ့Netflix ရဲ့ရုပ်ရှင် The Irishman ရုပ်ရှင်နဲ့ Director Quentin Tarantino ရဲ့ Once Upon a Time in Hollywood ဆိုတဲ့ဇာတ်ကားတွေကလည်းဒီ BAFTA ဆုအတွက်ဇာတ်ကားတွေဆုစီမှာဆယ်ဆုစီရထားတာပါ Once Upon a Time in Hollywood ဆိုတဲ့ဇာတ်ကားကတော့ဇန်နဝါရီလ5ရက်နေ့ကပေးရွှေကဘာလုံးဆုချင်းမြင့်ပွဲမှာအကောင်းဆုံးဟာသနဲ့ဂီတာဆုရရှိခဲ့ပါတယ်ရွှေကဘာလုံးဆုချင်းမြင့်ပွဲမှာပဲ Director Sam Mendes အတွက်အကောင်းဆုံး Director ဆုနဲ့အကောင်းဆုံးဇလန်အသားပေဒရမာရုပ်ရှင်ကားဆုရခဲ့တဲ့ပထမကမ္ဘာစစ်အခြေခံ1970ဆိုတဲ့ရုပ်ရှင်ကားကလည်းအခုဗြိတိသျရုပ်ရှင်ဆုပေးပွဲအတွက်ဆုနေရာ၉ဆုစကားတင်ရထားပါတယ် What the hell are you doing, Lance Corporal? No! No! No!If you fail, it will be a massacre.
ရုပ်ပြဇာတ်လမ်းကိုအခြေခံထားတဲ့တန်ဂိုရီယာဒါရိုက်တာဘွန်ဂျွန်ဟွန်းရဲ့ Parasite ဆိုတဲ့ရုပ်ရှင်ကတခြားရုပ်ရှင်ကားလေးတွေနဲ့အတူစကားတင်ဆင်းဝင်ပြီးတော့အကောင်းဆုံးရုပ်ရှင်နဲ့အကောင်းဆုံးဒါရိုက်တာဆုအတွက်လည်းရှင်ပြိုင်မှာပါSo Bayway ကိုတော့လန်ဒန်မြို့တော်မှာလာမယ့် February လ2ရက်နေ့မှာကျင်းပမှာပါ After Enjoy to the World Director Todd Phillips ရိုက်ကူးတဲ့ Joker ရုပ်ရှင်ကားကတော့ Venice ရုပ်ရှင်ပွဲတော်မှာရွှေချင်းသိစုရခဲ့တယ်လို့ Joker ဇာတ်ကားတွေကမင်းသား Joaquin Phoenix ကလည်းရွှေကွာလုံးဇာတ်ဆောင်စုရခဲ့ပါတယ်အဲ့ဇာတ်ကားတွေမှာတော့စိတ်တကြအထီးကျန်နေတဲ့သူဖြစ်ကနေကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိလာတဲ့ Villain ဇာတ်ကြမ်းတဦးဖြစ်နေအသွင်ပြောင်းလိုက်ရတဲ့အတွက်သူ့ရဲ့ဇာတ်ရုပ်တွေဝေဖန်မှုတွေလည်းအတော်ရရှိခဲ့တာပါမင်းသား Joaquin Phoenix က BAFTA ဆုအတွက်အကောင်းဆုံးဇက်ဆောင်ဆုနေရာမှာပါတက်ကြွရွေးခံထားရပါတယ်။အဲ့နေရာအတွက်သူနဲ့တူတူရှင်ပြိုင်ကြတဲ့သူတွေကတော့ Once Upon a Time in Hollywood ရုပ်ရှင်ကားမှာပါဝင်သရုပ်ဆောင်တဲ့မင်းသား Leonardo DiCaprio နောက်ပြီးတော့ Netflix ရုပ်ရှင်ဖြစ်တဲ့ Marriage Story ကမင်းသား Adam Driver နောက်ပြီးတော့ Asoro Elton John ရဲ့ဂီတအထုပ်ပတ်တီ Rocket Man နဲ့မှာတရုပ်ဆောင်တဲ့ရွှေကွာလုံးဆုရှင် Taron Egerton The Two Popes ဆိုတဲ့ပုပ်ရဟမင်းနှစ်ပါးအကြောင်းရုပ်ရှင်တွေက Jonathan Pryce တို့အားလုံးအကောင်းဆုံးအမျိုးသားတရုပ်ဆောင်ဆုအတွက်ရှင်ပြန်ကြတာဖြစ်ပါလိမ့် Your shoes are criticism. You don't like my shoes? Cuando tenga la tierra sembraré las palabras. You think you know better? Que mi padre. We are no longer part of this world. BAFTA ဆုပေးပွဲမှာအကောင်းဆုံးတရုပ်ဆောင်တွေအတွက်တက်ကြွအစီအစဉ်ကျင်းပလိုက်တော့ဂျိုကာရုပ်ရှင်ထဲမှာလူပြူတွေကြီးကိုပဲတရုတ်ဆောင်ခိုင်းခဲ့တာကြောင့် online ပေါ်ကဝေဖန်မှုတွေထွက်လာခဲ့ပြီးတော့လူမှုကွန်ရက်တွေမှာတော့ #BAFTASoWhite ဆိုတဲ့လှုပ်ရှားမှုနဲ့ဂျိုကာရုပ်ရှင်ရွေးချယ်မှုပေါ်မှာ BAFTA ကိုကန့်ကွက်နေကြတာပါအကောင်းဆုံးအမျိုးသမီးဇက်ဆောင်တက်ကြွစင်းထဲမှာဆိုရင်တော့ Marriage Story ဇာတ်ကားတွေကမင်းသမီး Scarlett Johansson နောက်ပြီး Little Women ဇာတ်ကားတွေက Saoirse Ronan Fox သတင်းဌာနမှာဖြစ်ခဲ့တဲ့လိမ်မိုင်းဆိုင်ရာအရှုပ်တော်ပုံကိုအခြေခံမျိုးရိုက်ကူးထားတဲ့ Bombshell ရုပ်ရှင်တွေက Charlize Theron နောက်ပြီး Wild Rose ရုပ်ရှင်တွေက Jessie Buckley နဲ့ Judy ရုပ်ရှင်ကားတွေက Renee Zellweger တို့အဲစုနေရာအတွက်တည်ကြွရွေးခံရပါတယ် Scarlett Johansson က Jojo Rabbit ဇာတ်ကားတွေအကောင်းဆုံးအမျိုးသမီးဇက်ဖို့ဆုအတွက်လည်းဇာတ်ကားတင်တဲ့စီးရင်ထဲမှာပါပါတယ်ဒီဇာတ်ကားကတော့ဒုတိယကမ္ဘာစစ်ကိုဇာတ်ရင်တည်ပြီးတော့တည်ရောထားတဲ့ဇာတ်မျိုးကားဖြစ်ပါတယ်။ဂျိုဂျိုရက်ပစ်ရုပ်ရှင်ကစု6စုနေရာအတွက်ဇာတ်ကားတင်ရွေးခံထားရတာပါ။အဲ့ဒီထဲမှာအကောင်းဆုံးအမျိုးသမီးဇက်ဖို့စုအတွက်ဆိုရင်တော့ Scarlett Johansson က Marriage Story မှာသူနဲ့အတူတရုပ်ဆောင်ခဲ့တဲ့ Lauren Dan နောက်ပြီး Little Women ရုပ်ရှင်ကားတွေက Florence Pugh Bombshell နဲ့ Once Upon a Time in Hollywood အတွက်နှစ်ထပ်ကွန်တက်ကြိုစီးဝင်ထားတဲ့ Robbie Rowe နဲ့အတူရှင်ပြန်ရမှာပါအကောင်းဆုံးအမျိုးသားဇက်ဖို့စုတွေအတွက်တော့ The Irishman ဇာတ်ကားတွေက Al Pacino နဲ့ Josie Bessie A Beautiful Day in the Neighborhood တွေက Tom Hanks နောက်ပြီး The Two Popes ရုပ်ရှင်ကားတွေက Anthony Hopkins နဲ့ Once Upon a Time in Hollywood တွေက Brad Pitt တို့တက်ကြိုစီးဝင်နေပါတယ်ရှင် Anybody accidentally kills anybody in a fight they go to jail it's called manslaughter VOA အစီအစဉ်တွေကို Radio Yuwin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေဆက်လက်ပြီးတော့နောက်ဆုံးရငွေလဲလုံးရွှေစည်းနဲ့စက်သုံးစည်းစည်းလုံးတွေကိုပြောပြပေးပါမယ်ဘောဘန်ကသတ်မှတ်ထားတဲ့ဇန်နဝါရီလ9ရက်နေ့ငွေလဲလုံးဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1465ကျပ်ဖြစ်ပါတယ်ရန်ကုန်မြို့ပြပငွေလဲကောင်တာမှာတော့မိနစ်ကညနေပိုင်းမှာဒေါ်လာကို1468ကျပ်ကနေ明日は明日に出てきてくださいませ。